ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မြပိုင်းသွားကြမယ်အဲ့မှာအဆင်ပြေကြတယ်ဟူသောကိစ္စပြောပြမည်ကိုတွေ့လေးပါတဲ့ပြောပြပါပြီမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ကဲလောက်ကင်သွားကြမလဲဘယ်သူလိုက်အောင်မလဲလောက်ကင်မှာစီးပွားရေးတွေအရင်ကောင်းတယ်ပတ်စံတွေအများကြီးရတယ်ဘယ်သူလိုက်အောင်မလဲငါဟိုးအစကတည်းကငါတို့တော့မျက်စိနှောက်နေတာနော်လောက်ကင်သွားပြီးတော့မှဘယ်တော့မှမကြောက်တလနလနေတိုက်တွေဆောက်လာတာနဲ့ဟမ် iPhone တွေကင်လာတာနဲ့ကာကောင်းကြီးတွေစီးလာတာနဲ့ဟောငါပြောချင်တာလောက်ကင်မှာသွားပြီးတော့မှယိုယိုတာတာနဲ့တွားရမှာအလုလုတဲ့လူတွေငါမပြောဘူးနော်ငါပြောချင်တာပါလေဆိုလောက်ကင်တွားပြီးတော့မှအဲ့ဒီသူများရဲ့ပတ်စံတွေကိုလိန်စားတဲ့ကြာဖြန်အလုလုတဲ့ကောင်တွေတရုတ်မယားတရုတ်လင်ငယ်တွားလုပြီးတော့မှပတ်စံရလာတဲ့လူတွေငါပြောတာဆိုတော့အမှန်တော့လေကိုရင်းတော့မဆိုင်ပါဘူးကွာဒီလားဒါပေမဲ့မျက်စိနှောက်လွန်အကြီးလို့သူ့မိဘတွေကလည်းတကယ်ပဲကိုသားသမီးတွေဘာတွားလုလဲဆိုတော့တကယ်ပဲမသိတာလားဒါမှမဟုတ်လေတီတီနဲ့ပဲအခြေနဲ့နေရတာတော့မသိတော့နော်ဟာလောက်ကဲမှာသွားတဲ့ငါတမီးရအိမ်ကိုပတ်စံဘလူပုတ်ပြီးတာဘလောက်ပုတ်ပြီးတာနဲ့ကြွေပြနေတာအခုသိပြီလားကိုသားသမီးတွေအခုဘာလုပ်လို့နေလဲဆိုအခုသိပြီလားနော်လောက်ကဲမှာဂျာဖြန်ကုမ္ပဏီမှာအလုပ်သွားလုပ်တယ်ဂျာဖြန်ကုမ္ပဏီဆိုတာသူများရဲ့ဇာတ်နေတွေမှာလိန်စားတာနော်လိန်စားရဆိုရေရွတန်းတန်းလိန်တာမဟုတ်ဘူးဘဝပြတ်သွားအောင်ခွေးဖြစ်တဲ့အထိသူများရဲ့ပတ်စံကိုလိန်ပြီးယူပလိုက်တာနော်ဒုတိယတစ်ချက်ကတရုတ်မယားတိူလင်ငယ်သွားလှုပ်တာအဲ့ရနေပြီးတော့မှရလာတဲ့ပတ်စံတွေနော်မင်းတို့မိဘတွေကိုပို့ပြီးတဲ့ပတ်စံတွေအဲ့လိုမျိုးပတ်စံတွေဆိုလိုတာကဟာကို့အကြောင်းနဲ့ကိုလိုတာဘာပြောစရာရှိတယ်လို့ပြောတဲ့အခါမှာပြောစရာတော့မရှိဘူးဒါပေမဲ့ဟာဆိုလိုတာကလောက်ကဲမှာသွားပြီးတော့မှပတ်စံတွေအများကြီးရတာမှန်တယ်နော်တိုက်တွေကားတွေဖုန်းကောင်းစားတွေရလာတာမှန်တယ်ဒါပေမဲ့လူငယ်တွေရဲ့အနာဂတ်ပျောက်တယ်ကွာဆိုလောက်ကိုင်းမှာတွားရမှာသူတို့ကဘာအတတ်ပညာတွေရလာလဲဘာစကီးတွေကျွမ်းကျင်လာလဲပတ်စံတွေရလာပြီးတော့သူတို့ဘာတွေရင်းနှီးတတ်လဲဘာစကီးမှမရှိဘာမှမရင်းနှီးတတ်ဘူးเนาะရလာတဲ့ပတ်စံတွေကိုတုံးမယ်ဖြုံးမယ်เนาะလိုင်းပေါ်မှာကြွားမယ်တငယ်ချင်းတွေကိုကြွားမယ်เนาะလောက်ကိုင်းမှာတော့သူများမရတော့လို့ပြီးတော့မှကိုမျိုးပြန်လာတဲ့အခါကိုအင်ကိုပြန်လာတဲ့အခါကျတော့ဟမ်မိဖျားလို့လို့တထေးသမီးလို့လို့ ਨੇ လေတောင်မှအထီမခံတော့เนาะလေတော်အထိမခံတော့ကားဘွားတော်မဆင်းတော့ဘူးနော်အဲ့လိုအဖြစ်မျိုးငါမျက်စိနှောက်နေကြပြီဆိုတော့နောက်တစ်ခါပါလဲဆိုတော့ဒီလိုလောက်ကန်ကိုလူငယ်တွေတော်တော်များများသွားနေတာကိုဘယ်အဖွဲ့အစည်းကမှဘယ်အသင်းတော်ကမှလည်းမတားမြစ်ဘူးဒါကိုလည်းငါမြင်တယ်ဒါကိုလည်းငါပြောချင်နေတာကြပြီနော်အသင်းတော်မှာရှိတဲ့အဲလူတွေအကြီးအကဲတွေလည်းကိုယ့်အစီမှာရှိတဲ့ကိုယ့်ရက်ရွာမှာရှိတဲ့လူငယ်တွေတလောက်ကြီးလောက်ကန်ကိုသွားရတဲ့အကြောင်းအရာကလောက်ကဲမှာဘာတော့လုပ်လဲဆိုတာအတင်းတော့လူတွေမသိဘူးဆိုတာမရှိဘူးနော်သိတယ်ဒါပေမဲ့ဘာမှမပြောဘဲနဲ့ရေငုံနှုတ်ပိတ်နေတာအဲ့အချက်ကိုလည်းငါမကြိုက်ဘူးဆိုတော့ကောင်းတယ်အခုကောင်းတယ်နော်လောက်ကဲသွားကြအောင်မလားသွားကြလေလောက်ကဲဆိုတော့ကဟိုလောက်ကဲစပြီးခစ်စားလာတဲ့အချိန်မှာငါလည်းအားကြပါတယ်ငါလည်းသွားချင်တာပေါ့နော်ပတ်စံတလောက်မြင်းမြင်းမြဲခဏနေရတာငါလည်းသွားချင်တာပေါ့ဒါပေမဲ့ငါရေရှည်ပြန်စဉ်းစားလေငါဘွားအတွက်ငါပတ်စံတော့ရလာနိုင်တယ်ဒါပေမဲ့တက်လမ်းဘာမှမရှိနိုင်ဘူးနော်အခုအဲ့ဒီတရုတ်မယာတရုတ်လင်ငယ်ဖြစ်ဖို့ရန်အတွက်ပတ်စံတွေရဖို့ရန်အတွက်ဘာတွေလုပ်ရလဲဆိုတော့ကောင်မလေးတွေနော်ခေတွေရှူရတယ်နော်ခေတွေရှူတယ်ခေရှူရဆိုတော့အနေဆုံးအဲ့ဒီခေဆိုတဲ့မူကြီးဇေဝက6လလောက်ဆက်တိုက်3ဆွဲလိုက်ရင်လူတရားရဲ့မှတ်ညာကမရတော့ဆိုတော့ရင်းလိုက်ရတာတွေအများကြီးပဲကွာဟုတ်လားလောလောဆယ်တော့ပတ်စံတွေအများကြီးရတာပေါ့အမင်းတို့အိမ်တွေခြံတွေအများကြီးဝင်နေတယ်တိုက်တွေကားတွေအများကြီးဝင်နေတယ်နော်ဖုန်းကောင်းစားတွေကင်ပြီးနေနေတယ်ဒါပေမဲ့မင်းတို့အသက်ကြီးလာခဲ့ရင်အဲ့ဒီတောင်မင်းတို့ပြန်ခံရမှာနော်ကြာဖြတ်မှာလှုပ်လှုပ်တဲ့လူတွေသူများစီရပတ်စံနော်သူများဘဝပြက်လောက်အောင်လိန်ပြီးတော့မှယူတဲ့ပတ်စံနဲ့မင်းတို့ဝမ်းဖြည့်နေတယ်မင်းတို့ဝမ်းစာဖြည့်နေဒီပတ်စံနဲ့မင်းတို့ကိုတသက်လုံးချိန်စာမသိဘူးလို့မင်းတို့ပြောနိုင်လားနော်ဒါလေးလည်းမင်းတို့စဉ်းစားဖို့ငါပြောပြတာနော်ခေတွေရှူရတယ်နော်စိတ်ဓာတ်ပိုင်းဆိုင်ရာတွေ
ကိုရဲ့အုံနောက်ပိုင်းဆံရံတွေကျမ်းမာရေးဆံရံတွေအများကြီးထိခိုက်တယ်မင်းတို့ရတဲ့ပတ်စံတွေမင်းတို့ရင်းလိုက်ရတယ်တန်လာပေါ့နော်ငါတို့အားကြရဒါမှငါမသွားအောင်ဒီမှာငါဟာငါလုတ်တက်တဲ့လောက်ငါရှာနေလောက်နဲ့ငါစားပြီးတော့မှငါကျင်းနိုင်နေမယ်ဒါပဲဘိုင်ဘိုင်